မြင့်နေတယ် YG ကလည်းတော်မြင့်တယ်နော် ဟုတ်တယ်ပြီးတော့ YG ရဲ့ play style ကအားလေးလေးကတော်တော်လေးကို aggressive ဆန်တဲ့ပုံစံမျိုးဗျအဲ့တော့ Han လည်းဒီပွဲမှာကသူ Fanny တွေပါလေးရှာထားနေဆိုတော့သူ့ရဲ့ aggressive ဆန်တဲ့ play style တွေကိုတော့အားလေးလေးကတွေးရမယ်ဆိုတဲ့ပုံစံမှာတော့ရှိတယ်အဲ့တော့3မိနစ် timing အတွင်းမှာနှစ်သင်းလုံးက flanking ဘယ်လိုမျိုးလာမလဲပေါ့နော် stage တို့ကျွန်တော် OP တို့ lane ကိုပဲဖျက်ကြည့်မလားဒါမှမဟုတ်အဲ့လိုမျိုး Yuko တို့ကျွန်တော်ရင်တို့ lane ကိုပဲ focus ထားမလားပေါ့ ကြည့်ဒီပွဲတော့ hero တွေကမျှလဲမျှသလို mobility အရင်မြင့်တဲ့ YG ကလည်းအားလေးကိန်းတာရင်တာသလိုဖိနိုင်တယ်တစ်ဖက်မှာလည်းလို့တဲ့ရင်းမြံအနေနဲ့ပြန်ထိန်းထားတယ်လီနာ physical တစ်ဆက်လေးနဲ့တော့ပြန်ပြီးလွတ်နေရတစ်ချက်စာလေးလုံးဝလွတ်သွားသေးရဲ့ဗျတော်လေးကန်ကောင်းသွားပါနော်အားလေးကနေဆိုတာ first blood ပေးလိုက်ရမယ်ဆိုတော့ Luno ဆိုတဲ့ hero ကနောက်ပိုင်းနည်းနည်းပို့ပြီးအဖိခံရနိုင်ခြင်းရှိတယ် Krisa ရဲ့အပိုင်းမှာဆိုလည်းဟိုဘက်က Kufra တွေလောင်ကြီးတွေဆိုတော့ Lunos ကသူ့ရဲ့အားလေး region ရှိနေလို့ဒါနည်းနည်းတက်တာနော်ပြီးတော့ Ruby ကလည်းဒါ fighter ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်10လောက်ကတော့သူအာမလုတ်ပေးနိုင်မှာမဟုတ်ဘူးအဲ့ကြားထဲမှာ Kufra ရဲ့ Ribbon Bouncing Ball တွေ join အားလေးကိန်း dash တွေလောင်ရဲ့ရင်းရံတွေကပို့ပြီးတော့ဒါအဆင်ပြေနေခဲ့မယ် spare gas တွေကတော့ပို့လန်းနေခဲ့မယ်ဆိုတော့ Falcon ကအားလေးတော့ပြန်တာနိုင်တယ်ဒါပေမဲ့ mobility pick ကိုတောက်လျှောက်ဒီ9កောင်လုံးကပေါ့နော်တောက်လျှောက်အလုတ်ရွတွေပဲယူထားတဲ့ pick တစ်ခုကိုအကောင်းဆုံးပြန်အသုံးချနိုင်ပြီးတော့စော့နိုင်မယ်တိုင်မင်ကိုက်နဲ့စော့နိုင်မယ်ဆိုရင်လည်း YG ရဲ့ early match တစ်ခုကပြန်ပြီးတော့တာနိုင်ချင်ရှိပါသေးတယ်ဗတဲကတော့ကျွန်တော်တို့ဒီမျက်စိတမိတ်အတွင်းမှာတော့နှစ်သင်းလုံးကတော့ချကြမှာပဲဗျမြန်မြန်ဆက်ဆက်ပဲမြန်နေပဲနော်ပြီးတော့ကျွန်တော်တို့ဒီလောင်ရီအနေနဲ့ပေါ့နော် Revan လောင်ဖြစ်တယ်ကျွန်တော်လုံမမတာအပြောင်းလဲအချိန်အတွင်းမှာလောင်ရီအနေနဲ့ ultimate ကကြောက်တော့အဲ့လိုမျိုးကွင်းနေပိုင်းမမြင်ရတော့ဗျသူ့ကိုပဲပျောက်တဲ့အချိန်မှာအဲ့လိုမျိုးဘယ်လိုပြောရမလဲ teleportation သွားတော့မယ့်အချိန်မှာမြင်နေရတာအဲ့လီနာအနေနဲ့ရော early game ကတော့ဒီကျူရှန်လို့ပေါ့နဲ့သွားပြီးရှင် fight ဖို့ကတော့လွယ်မှာတော့မဟုတ်ဘူးဗျအဲ့တော့ death form ဒါပေမဲ့ hand retribution ပြန်ရထားရင် first star တွေကတော့ YG အတွက်ပဲ Kufra ဟိုပါဖက်ကောက်ထားရတယ်ဒါပေမဲ့ရင်းရနေကြားထဲမှာတော့ပြန်ဆုံးသက်ခံလိုက်ရတယ်ဗျနောက်မှာ CK ရဲ့ dash လေးကလည်း Rolly ရဲ့ damage ကလိုက်ပါလာတာဆိုတော့ကြလေ Falcon Nest ဒီ battle တစ်ခုမှာတော့ 2-1 ပြန်ပြီးတော့ပဲလဲထားတယ်ဒါပေမဲ့ first star တွေကတော့ YG ကပဲပြန်ရထားတယ်ဆိုတော့မစိုးဘူးဗျနော်ခုနကပြောသလိုပဲကျွန်တော် early match မှာတော့လောင်ရင်နဲ့ Lunos မှာလောင်ရင်ကတော့ spare casting ကောင်းကောင်းကြီးတော့ပေးနိုင်တယ်ဗျသူရဲ့ rotation dispersion တွေကတော်တော်လေးကို disable တွေဖြစ်တယ်အဲ့တော့ melee stand တွေပါတယ်ဆိုတော့ early game match မှာတော့ Falcon Nest အနေနဲ့ကတော့အသာစီရဖို့အတွက်ကတော့ကြိုးစားနေတယ်ဆိုပေမဲ့ဘက်ကနေပြီးတော့ YG အနေနဲ့ကလည်းမလွယ်တော့ဘူးဗျအဲ့တော့ loss group stage အနေထားရ Falcon Nest ကထိတ်ဆုံးမှာတော့ရှိနေရပါတော့အဲ့တော့ YG အနေနဲ့လည်းဒီအချိန်မှာသူတို့အတွက်လိုအပ်ပါတယ်ဆိုတော့ match point ကို2 point လောက်2 point လုံးယူမလားဒါမှမဟုတ်1 point ပဲယူမလားဆိုတော့ကြည့်ရအောင် YG တော့ကတော့အမှန်တိုင်းပြောရမယ်ဆို2C အေးတောက် OP Flicker နဲ့ပြန်ဆုံးသက်တာတယ်ဆိုပေမဲ့မလင်းရဲ့ offense တွေကြားထဲမှာတော့သူကိုယ်တိုင်နဲ့ပြန်ပေးလိုက်ရတယ်ဗျဒါပေမဲ့ Hiroki ရခဲ့တယ်ဒါ OP ကတော့ပို့ပြီးတန်တယ်လို့ပဲပြောမှာ stick ကိုနှစ်ခါတိတိတောင်မှကတ်ထားဗျ210 stage အနေနဲ့ position draw လေးကိုတင်နေရတယ်ဆိုရင်နေထားအောင်နော်ဒါပေမဲ့အဲ့လိုလေကင်းနေထားရပါရောက်လာရင်တော့ကြည့်အောင်ပဲ game standing ကတော့ရှိလာမှာပဲဗျဟဲ့လုံးကွက်တွေလည်းမမြင်ရသေးဘူးဆိုတော့လေဟုတ်တယ်ကဲလောလောဆယ်တော့ diversion လေးတော့စပြီးတော့ပေါ်လာပြီနှစ်ကောင်အပေါ်မှာရောက်လာပြီဒါပေမဲ့ Kufra level 4ရှိနေတယ်ဆိုပေမဲ့ stick တော်လေးပါနက်လေးနဲ့ပဲပြန် forward ထားတယ်ဗျ offense မှာတကောင်တွေပဲပါလာ death found တွေကြားထဲမှာတော့ Kufra အနေနဲ့တော့မလွတ်ခဲ့ဘူးဗျ early ဖမ်းခံရတဲ့ကောင်ဒီ offense တွေကြားထဲမှာဖမ်းခံရတဲ့ကောင်၄နိုင် damage ကိုဒါခံရမဲ့သူကလည်းတခါလေးပြတ်သွားနိုင်တဲ့အနေအထားတော့ရှိပါသေးတယ်ဒီက death side တွေနဲ့ကတော့ early game မှာတော့တော်တော်လေးကို damage အောက်ဖို့ပေးနိုင်မယ်ဆိုရင်တော့အဆင်ပြေတယ်ဒါပေမဲ့ stage ကတော့တော်တော်လေးကို pressure ပေးခံတာဒါပေမဲ့ရင်တွေပါတွေကတော့ဘာသတင်းမှတော့မကြမ်းသေးဘူးပေါ့နော်အောက်လမ်းမှာရှိရဲ့ရင်တွေပါစီကရင်းနဲ့ကတော့ကချာနေကတော့နည်းနည်းလေးငြိမ်နေနော်တော်လေးငြိမ်ယူကိုကတော့ကျွန်တော်ရင်တော့တစ်ခါတော့ပြင်းထားရပါတော့အဲ့တော့လီနာမှာ glowing one တွေပါတွေကတော့ပြီးသွားပြီကျွန်တော်တဲ့ objective 5လေးထပ်ပြီးတော့ပဲတဲလာခဲ့ပြီဆိုတော့ဒီခါတော့ကျွန်တော် Falcon Nest အနေနဲ့ရောက်အောင်မယ်ခေါင်းတုံးမလားဆိုတော့ကြည့်ရမယ်ဘယ် position ရတော့ Falcon Nest ကတော့ပို့ပြီးဦးထားသေးရဲ့ဗျပြီးတော့ဒီ jungle to jungle မှာပြန်ပြီးကြည့်မယ်ဆိုရင်လည်း fan တွေနဲ့ join ဖြစ်နေတယ် join ကတော့ပို့ပြီး dash ရတာပို့ပြီးတော့ကောင်းတယ်ဆိုတော့ second target လေးကိုတော့ဒီတစ်ခေါက်ပေါ့နော် Falcon Nest ကမြန်ပြန်ပြီးရသွားမလားဒီဘက်မှာ fan တွေကလည်း blue ဘက်ပြန်ပြီးသွားယူနေရဲဆိုတော့ကြာလေဟိုလို့ဆို diversion နဲ့နောက်မှာတန်းပေါက်ကိုဖက်ထောက်ဖို့တော့ပြေးလိုက်ပြီဘလင်းတော်လေးခံနေ trail race တွေကြားပြီးတော့ဘာမှလည်းကြီး final slack ကပြန်ကောင်းနေကြတယ်ပြန်ပြီးတော့ရောက်လာခဲ့ပြီ retribution မှာတော့ဟန်ကပဲနောက်တစ်ချိန်ထိရသွားဆိုပေမဲ့ CK damage တွေကြားမှာတော့ဘလင်းပြန်ပြီးတော့ပဲပေးဆက်လိုက်ရပါတယ်ကျွန်တော်တစ်ဖက်မှာလည်းကျူရှန်ပြန်ပြီးတော့ပေးလိုက်ရတယ်ဆိုတော့ trading လေးကတော့သွားပြီးတော့ဖြစ်တယ်ပေါ့နော် Hero K ကတော့ဒါပေမဲ့ objective မှာတော့ YG နှစ်ခါလုံးရောက်တော့ယူထားနိုင်တယ်ဗျဟန်အနေနဲ့ကတော့သူ့ရဲ့လုံးစရာရှိတဲ့လုံလေးကိုပဲစတိုက်လုံးနေတော့မယ်ပေါ့နော် YG ကတော့သူ့ရဲ့ပုံစံတိုင်း aggressive stance မစော့ဘဲနဲ့ဒီပွဲမှာတော့ snowball တိုက်လေးကိုသွားနေတဲ့ပုံစံတော့တွေ့ရတယ်ဒီကအားလေးမှာလည်းအရင်ဝင်လို့မရဘူးပေါ့နော်တစ်ဖက်ကဒီလောင်ကြီးတွေကတော့ကချာတွေ Kufra တွေဖြစ်နေတော့သူတို့ရဲ့ team fight တွေကြားထဲမှာ granger damage ကိုအားလေးကနေစားခံရမယ်ဆိုတစ်ဖက်ကတောက်လျှောက်ကိုတာသွားနိုင်တာဆိုတော့သူတို့ထိန်းပြီးတော့ဆော့နေတာပေါ့နော်နောက်ပိုင်းမှာဒီ Lunos damage ပိုကောင်းလာတာမျိုးတွေ step ပိုပြီး damage ပြန်ထွက်လာတဲ့အချိန်မှာဒါတကယ်သူတို့ရဲ့ဒီ draft ကိုစပြီးတော့ပုံမယ်ပေါ့နော်ရင်း flick က final slap တွေပါပြည့်ရိုက်တာတို့ဒီ blink ရဲ့ flick က offense တွေပါပြန်ပြတော့အဲ့လိုမျိုးပြန်ပြီးတီးမယ်ပေါ့နော်အဲ့တော့ item မထွက်ခင်စကြားမှာတော့ YG ကနည်းနည်းထိန်းလေးနဲ့တော့ပတဲဆိုင်အောင်ပါပဲဟန်
ကတော့ is ဒီ YG အနေနဲ့ကခုနကပြောသလိုပဲဟုတ်တယ်ထိန်းသိမ်းသိမ်းပဲသူ snowboard တိုက်ပဲသွားမှာဗျအဲ့တော့ Han လည်းသူ famous space ပဲသူရှာနေရတယ်ဒါပေမဲ့တစ်ဖက်မှာလည်း CK ရှိသေးတယ်ဆိုတော့မေးထားလို့မရ CK ကလို့ Holy Crystal တွေပါနဲ့ Blood Wing တွေပါတာပါလာခဲ့မယ်ဆိုရင်တော့ combine ဖြစ်လာခဲ့မယ်ဆိုရင်တော့အဆင်ပြေတယ်ပြီးတော့ tap out တကွက်ပဲပြောရစေတယ် Trend Rage 2 man နောက် rotation dispersion ကျတော့ CK တန်းပြီးတော့ပြတ်သွားခဲ့ပြီဗျအဲ့တော့ dash တွေပြန်ပြီးတော့ပေးနေရဆိုပြီး OP ပြန်ရောက်လာတဲ့အတိုင်းတစ်ခုမှာတော့ YG ဘာမှတော့ပြန်ပြီးလုံးခွင့်မရခဲ့ပါဘူး Lina Trend Rage ဂျိုင်းမှာ Hiroki ပေးလိုက်ရတော်လေးဆိုးတယ်တစ်ဖက်ကတန်းပေါက်ရဲ့ Flicker Trend Rage တစ်ပေါက်ကတော့တော်လေးကောင်းခဲ့လို့ပြောမယ် State OP ကိုဘိုင်းတစ်ပြန်ပြီးတော့မေးတယ်ဆို OP မှာ Sky ပြရစားပြီးသွားပြီဆိုတော့ Stick နေနေတော့တော်အန်အများသွားပြီဗျနောက်မှတော့ရင်အနေနဲ့ back တော့ရောက်လာခဲ့တဲ့ဆိုရင်တစ်ဖက်မှာ Fairness နေနေကတော့ဒီအချိန်မှာလှုပ်လှုပ်ရှားရှားလေးရှိလာခြင်းနဲ့ပုံစံမျိုးလေးဗျသူတို့ objective တွေကိုတော့လိုက်ပြီးတော့တွန်းနေတယ် online မှာလည်း CK အနေနဲ့ famous space ပြန်လည်ပြီးတော့ရှာထားသေးတယ်အဓိကသူ Holy Crystal Sky Beam မဲ့ဆိုရင်တော့ကောင်းကောင်း dash လို့ရပြီ let 5 piece တွေနဲ့ front line ထဲမှာရှိနေမယ် Yuko နဲ့တန်ပေါင်းနဲ့အတူပဲသူကိုယ်တိုင်လိုက်ပြီးတော့ dancing လုပ်လို့ရပြီဆိုတော့ဒီ objective တစ်ခုကိုတော့ကျွန်တော်ကြည့်ရအောင်ပဲဗျဒီပွဲမှာတော့လေပြောလို့ပြောတာမဟုတ်ကျွန်တော်တို့ Stain Hyper Arena ပွဲမှာတော့ direct invite အသင်းတွေကဖောက်ခံနေရတီးခံနေရတာပဲဒါဒီလုံးဝ qualify နဲ့တက်လာတဲ့အသင်းတွေကတောက်ရောက်တီးရ New Boom ဆိုလဲပလာတွေခုနကတီးသွားတယ်အခုဒီပွဲမှာဆိုလဲ Falcon Nest က YU AC တွေနဲ့ပြန်ပြီးထိန်းထားနိုင်ခဲ့ပြီနောက်ဆုံးဒီ Leicester တေလေးကိုတော့ပြန်ပြီးရရှိသွားမလားဆိုတော့ချက်ကြည့်ရမယ်ဗျhero position တွေရတော့ဒီချိန်မှာ blend နဲ့ဒီခေါင်းတို့ဘုတ်ကြိုးစားနေသေးတယ် exploration မှာတော့တယောက်မှတော့မပါဝါဘူးဆိုပေမဲ့ hand မရပါဘူးဒီချိန်မှာတော့ CK အနေနဲ့တာတယ်တော့ရောက်တော့ထွေသွားသေးတယ်ဗျ Yuko လွတ်နေတော့မယ်ဒါပေမဲ့တစ်ဖက်မှာတန်းပေါက်ပြန်ရောက်လာတော့လဲ blend ပြန်ကာထားပေးနေပဲ Falcon Nest ရဲ့တိုးလာမဲ့ဘတယ်လေးတွေ damage လေးတွေကိုတော့ပြန်ပြီးတော့အဆုံးသက်ပေးလိုက်ပြီဗျနောက်ဆုံးတော့ Leicester တေတော့ဒီတစ်ခေါက် Falcon Nest ပြန်ရခဲ့တဲ့အနေအထားတစ်ခုမှာတော့ network ကလေးကိုနည်းနည်းပြန်ညှိလိုက်ပြီnetwork နည်းနည်းပြန်ညှိတယ်ဆိုပေမဲ့ဒီပွဲချင်း9မိနစ်မှာတော့နှစ်သိန်းလုံးကြားထဲမှာဘာမှကွာခြားမှုတော့ရှိမနေသေးဘူးဗျအရင်ကွာခြားတာမျိုးပေါ့နော်Falcon Nest အနေနဲ့ပွဲကိုတော့ control လုပ်ဖို့တော့ကြိုးစားနေရတယ်ဒါပေမဲ့ stage ကတော့သူ့ရဲ့ famous space ကိုမရရအောင်တော့လိုက်ရှာနေဗျ early game တုန်းကလေသူနှစ်ခါလောက်တော့ပြင်းခံထားရတယ်ပေါ့နော် backup လုံမိုးပြောင်းနေရဆိုတဲ့အချိန်မှာဒီချိန်မှာသူ fan တော့ win talk တွေပါပြီးသွားပြီပြီးတော့ cruising Skype နဲ့ပြီးတော့ Rose Goldman တော့ပြီးသွားပြီဆိုရင်တော့ဗဒေးပါ join ကျင်တော့ join လို့တော့ရမယ်ဒါပေမဲ့တစ်ဖက်ကနေပြီးတော့ကျွန်တော်တို့ brand ရှိနေတာတော့မေးလို့တော့မရအောင်ထားနိုင်ခဲ့ပြီဆိုကြလေနော်နောက်ပိုင်းမိနစ်4တွေမှာဘယ်လောက်ထိမြန်ဆက်လက်ပြီးတော့နော်လှုပ်သွားနိုင်မလဲအနိုင်ပွဲဆိုတဲ့ရလက်ကိုတခါတည်း Falcon Nest နေနဲ့ရရှိသွားမလားဒါမှမဟုတ် YG ကပဲပြန်ပြီးတေချာတစ်ဖက်သွားနိုင်မလားဆိုတော့တက်ကြည့်မယ်လောတဲ့ရင်းရန်နော်ဒီဘက်က OP damage နဲ့တော့ခံစားနေfinance let do man တကယ်ကောင်းနေဆိုပြီး back damage ကတကယ်လိုချင်ချိတယ် cross bot တက်ပြန်ပြီးတော့တက်လာခဲ့ပြီဗျာချန်ကုံသွားတဲ့နောက်မှာတော့ဖန်အဆုံးတက်မှုနဲ့အတူပဲလောင်ရီ Granger တေဆုံးသွားတဲ့ဘက်တခုမှာတော့ YG လောဝအသားရလေးနဲ့ဆက်လက်ပြီးတစ်ဖက်ထားနိုင်ခဲ့ပါပြီYG ကဂျားထဲမှာကျွန်တော်တို့ဒီ connection error လေးဖြစ်သွားတဲ့ဂျားထဲမှာတော့ stain တွေပါခုတောက်လိုက်လာတော့တော်တော်ကောင်းပါ president တော့ပြန်ပြီးတော့ဆန်လာတက်တိပါတော့ပြန်ဝင်လာပြီအဲ့တော့ Falcon Nest နေလည်းပြီးတော့ queue ဆက်ရမယ်ခုနလိုမျိုးသူတို့ဒီဘယ်လိုပြောရမလဲမဆုံးဖြတ်ဘဲနဲ့ decision တိတ်ပြီးတော့မချရသေးဘဲနဲ့ဝင်ပြီးတော့ dive လိုက်တဲ့အချိန်မှာတော့ member တော်တော်များပေးလိုက်ရတယ်ဆိုတော့ဒါမျိုးအမောက်တွေသူတို့တိတ်ပြီးတော့ဒီထက်လို့တော့မရဘူးအဲ့တော့ဒီ Jushan ဒီသူ့ရဲ့ teleportation ကောင်းကောင်းကြီးအသုံးချပြီးတော့ပဲတစ်ဖက်ကနေပြီး YG ကိုဘယ်လောက်ထိ plan နိုင်လဲဆိုတော့ကြည့်ရမယ်လို့ဆိုတော့ CK position တော့တော်တော်လေးကောင်းနေပြီဗျာ dash AOG မိလိုက်တော့တော်လေးလာတယ်ဆိုမှ state နော်ဖန်တော့မိသားဒါပေမဲ့10 damage ချားမှာတော့ဘလင်းပြန်ပြီးတေဆုံးမှုတော့ရှိတယ်ဘလင်းလွတ်သွားတယ်ဒါပေမဲ့တန်းပေါက်ရောက်လာတယ် turn range နဲ့တူ Lina တောင်းသွားပါသေးတယ်အဲ့တော့ cross bot တက်ပြန်ပြီးတော့ပေးတယ်ဆိုမှ cross bot တက်အားလုံးဟာ new ကပဲပြန်ပြီးတော့စားသုံးလိုက်နေပဲ YG ပြန်ရလိုက်တာဆိုတော့တကောင်ပဲရှိတယ်ဗျအဲ့တကောင်ကလည်း Roma ကြီးဆိုတော့မတန်ဘူးသူတို့ဘက်ကပေးလိုက်ရတာစိုက်ရယ်မိက Lina တက်ပေးလိုက်ရဆိုတော့ပို့ပြီးတော့စိုးပါတယ်ကျွန်တော်ဝမ်ယူထားတဲ့စိုးကျိုးတွေကလည်းဒါပဲပေါ့နော်ကျွန်တော်ဝမ်မှာကောင်းစိုးနဲ့စိုးကျိုးနဲ့ရှိတယ်ဝမ်အဲ့လိုမျိုးအသွားနှစ်ဖက်ပါတယ်ဒါလိုပဲပေါ့နော်သူကအဲ့လိုတစ်ဖက်ကနေပြီးတော့ကျွန်တော် new goal တို့ဘာလို့သွားပြီးတော့အိမ်မိလိုက်တဲ့အချိန်ကျရင်ဝမ်ရှင်ကနေပြီးတော့ဒါပေမဲ့ output တွေအကုန်လုံးအဲ့ဒီ new goal တို့ဘာလို့ပါစတုံးဝခုနလိုမျိုးတန်ပေါက်တို့ဘာလို့ပါတကယ်အဲ့လိုမှမဟုတ်ဘဲနေအဲ့လို Jushan တို့ CK တို့ OP တို့ကအရင်ဆုံးသူ့ရဲ့ target တွေ zone လေးကိုရောက်သွားပြီဆိုရင်တော့ဒါသူ့အတွက်ကတော့ trolley fine ဝိုင်းဒါပေမဲ့နောက်မှ follow လိုက်လာမယ် Lina လည်းရှိသေးရပေါ့နော်ပွဲစဉ်ကကျွန်တော်ခုနကဒီလိုမျိုး connection error လေးဖြစ်နေတဲ့အချိန်မှာ Falcon Nest ကစိုးမိုးထားရဆိုပေမဲ့လို့အခုလိုမျိုးကျွန်တော်ပြန်လဲပြီးတော့တဖန်ပြန်စားလာတဲ့အချိန်မှာ YG ကပြန်လဲပြီးတော့အသက်ဝင်လာတာလေးကိုတွေ့ရတယ်ပွဲကတော့နည်းနည်းပြန်မျှသွားပြီလို့ပဲပြောရမှာပဲဒါပေမဲ့ Falcon Nest ကလည်းထုံးစံတိုင်းပဲပြန်ပြီးတော့ပဲဖိထားရပါတော့ခုနကလည်း Lina နဲ့ရင်းကိုထပ်မှတ်ပြီးတော့ကောက်ထားနိုင်တယ်ဆိုတော့တော်တော်လေးတော့ fine သွားပြီဗျနော် item ရမှာဆိုလဲ state နော် item လေးပြန်ထွက်လာ critical တွေပါထပ်ပြီးတော့ထည့်ထားရဗျ1 criticalအုံးနေပဲပေါ့နော်ကျွန်တော် stage နေနဲ့ long range damage တွေကိုတော့တော်တော်လေး use ဆိုင်ရမှာ1 critical သူ level တက်သွားပြီဆိုတာနဲ့နောက်ကနေပြီးတော့ကျွန်တော် inspire နဲ့ပေါင်းပြီးတော့ပဲတပ်ပါပဲဖြစ် new go ပဲဖြစ်ပြီပေါ့နော် raw တွေပါတာပါသွားခဲ့မယ်ဆိုရင်တော့နည်းလေးတော့နာမယ်ဗျ critical ကတော့ခုနောက်ပိုင်းမှာတော့ထည့်ရနော်အရင်တော့ဆိုတော့ကျွန်တော်တို့ cruising sky တို့ goal stat တွေနဲ့ပဲသွားကြတာတော့များတယ်ဗျနော်ဒါပေမဲ့ဒီနေ့မှာတော့ score တို့ပါတော့အထာပေါ့နော်အရင်တော့ကျွန်တော် demo hunter တို့ cruising sky လို့ဒါတော့ကျွန်တော် attack speed ကိုအားကိုးတဲ့ Batsman တွေတော်တော်များဆက်တဲ့ basis သဘောတရားပဲဗျလောတွေကတော့သူတို့ဒီလိုမျိုးကျွန်တော် item changes တွေဖြစ်လာတဲ့အချိန်မှာကတော့ stage အနေနဲ့ကတော့
critical တွေပါထည့်ပြီးတော့3လာပေါ့နော်ဒီကလည်းကျွန်တော် OB တို့ဘာလို့ဒီလိုမျိုး critical chance တွေ poke damage တွေပေးခြင်းတွေ breast damage ပေါ့နော်ဒီကတော့ပြောချင်တာ sorry အဲ့တော့ကျွန်တော် blink ဗဒေရီရောလည်းလိမ့်စားခြင်းတို့တော့ဖြစ်နေပါပြီ ဒါပေမဲ့တစ်ဖက်က Falcones ရဲ့ position လေးကပိုကောင်းနေတဲ့အနေအထားတစ်ခုပါတော့ YG ဒီလောက်ယူဖို့တော့နည်းနည်းပြန်ခက်ခဲမယ်တင်တယ် first lock ကိုလည်းပေးထားတယ် second lock ပါထပ်ပေးလိုက်ရတော့ပို့ပြီးတော့ပွဲဆိုးသွားနိုင်တယ် tempo ဝင်ပြီးတော့ damage ပေးဖို့တော့ကြိုးစားတယ်ထိဖို့တော့ကြိုးစားတယ်မရဒါပေမဲ့တစ်ဖက်မှာ CK လောက်ပြီးမဲ့စတဲ့နဲ့ယူသွားသလို OPAC လေးအသားရလေးနဲ့ပြန်ပြီး forward ထားနိုင်တယ်ဆိုပေမဲ့ကျန်ရှိနေခဲ့တဲ့ new ကတော့ down သွားပါသေးတယ် YG နေတဲ့ damage တွေပြန်ကောင်းလာတော့မှန်တယ်ဆိုပေမဲ့ objective တွေကတော့မရသေးဘူးဗျာ objective တော့မရလိုက်ဘူးပေါ့နော်အဓိကလည်း OP ကိုမဖြတ်လိုက်နိုင်သေးဘူး OP နေတဲ့နောက်ကနေပြီးတော့အဲ့လိုမျိုး long range damage တွေပေးနေနိုင်သေးသေးကတော့ YG နေတဲ့ခေါင်းရမ်းတိုးလို့ကတော့မရဘူးဗျဘလင်းနဲ့ရှင်နဲ့ပေါ့နော်သူတို့အတွက်ကတော့ပို့ပြီးတော့ဆိုးလိမ့်မယ်ခုနကရှင်ကလည်းကျွန်တော်တို့ပြေးပြီးတော့ကြည့်လိုက်တဲ့အချိန်မှာ final slash လေးကလည်းလွဲသွားခဲ့တယ်ပေါ့နော် spare casting လွဲသွားခဲ့တယ်ဆိုတဲ့ movement မှာ YG နေနဲ့အရင်ကောင်းလို့မရဘူးနောက်မှလည်း Chushan တို့ဘာလို့ကလည်းဒီလိုမျိုးကျွန်တော်တို့ teleportation နဲ့ပြန်ပြီးတော့ forward လုပ်သွားတဲ့အချိန်ကတော့တော်တော်လေးတော့အဆင်ပြေသွားခဲ့တယ်ဆိုတော့ YG အနေနဲ့လောတော့ပေးလိုက်ရတယ်ဒါပေမဲ့ Hero King တစ်ကောင်ရဲ့ပြန်ပြီးရထားတဲ့အချိန်မှာ objective တွေတော့ပြန်ပြီး train နေပါသေးတယ် โอ้ train range ပြန်ပေးတယ်ဆိုပေမဲ့เนาะ train range ပေးထားတဲ့အနေထားမှာတော့ယင်ပြန်ပြီးတော့ပဲ down သွားရရဲ့ဗျာเนาะစတောင်းကဒါ flicker ပါညာလေးဒါလွတ်မလားလို့ကြည့်လိုက်တယ်ဆိုမလွတ်တော့မလွတ်သွားဘူးเนาะအဲ့နောက်မှာ record ပါဖြတ်ကန်လဲရမှာလားဟမ်အဲ့လို beef ကိုတော့ခံထားရသေးတယ်ဒါပေမဲ့ energy ရှိနေတဲ့ကာလပတ်လုံးမှာတော့ fan ကိုထိန်းဖို့တော့မလွယ်ပါဘူး Fanny ဆိုတဲ့ဒီ nature အရာကတော့ lane split push ပိုင်းမှာတော့တော်တော်လေးတော့အစင်တော့ပြင်လိမ့်မယ်အဲ့ဒီ YG အနေနဲ့လုံမိုးကျော် legend minute တွေမှာ game stand လုပ်ဖို့အတွက်ကတော့လိမ့်မယ်ဒီလိုမျိုးကျွန်တော် clear လုပ်ဖို့အတွက်ကတော့အများကြီးတော့လိုအပ်လိမ့်မယ် Lina အနေနဲ့ damage ပိုင်းလေးကတော့လုံအောင်လာပြီလို့တော့ထင်တယ်သူရဲ့ dance side damage တွေတော့နောက်ကနေပြီး new goal နဲ့တန်ပေါက်တိတ်ပြီးတော့မခံနိုင်ခဲ့ဘူးဆိုရင် stage ရဲ့ damage တွေကနောက်ကနေပြီး OP တို့ပါပြီးရောက်လာလိမ့်မယ်ဆိုတော့ cut throw damage တော့ပြတ်သွားခဲ့ပြီဗျ OP ဒီပဒေမှာတော့မ join လိုက်နိုင်တော့ဘူးဗျ OP အနေနဲ့အိမ်သားမှာ तू မသေးလောက်ဘူးလို့လည်းထင်ထားလိုက်တာလည်းထင်နေဗျာเนาะ तू flicker ပါညာသုံးလို့ရတယ်လို့ထင်ထားခဲ့တာလည်းပါတယ်ဒါပေမဲ့လည်းဒီဘက်က hand surprise damage တွေကြားထဲမှာတော့ပြန်ပြီးတော့ down သွားရင်လည်းပဲ flicker လည်းမသုံးလိုက်ရဘူးဝင်းချန်လည်းအိမ်သားမှာမပွင့်ဘူးမရှိဘူးလည်းထင်ပါတယ်ပေါ့နော်အဲ့တော့တကယ်လို့ပဲအိမ်သားမှာ OP နေတဲ့ surprise damage ကိုခံလိုက်ရတဲ့အနေထားမှုမှာတော့ Falconet ချက်ချင်းပဲဗတဲ့ပြန်ပြီးချိန်သွားပြီဗျာစပိုင်းမှာတော့ Falconet ကနစ်တာနေအခုမှတော့ 1.8 ဆိုတဲ့အနေထားကို YG ဘက်ကိုပြန်ပေးလိုက်ရပြီဗျာ ဒွန်လာထိုးတွေပြီးတော့ကျွန်တော်တို့ Cathrock တွေနဲ့ instant ဝင်လိုက်တော့ time ပြတ်သွားခဲ့တာပေါ့နော် OP နေတဲ့ Nelly position carry လုံးမတော့ရရမယ် Fanny ပါတယ်ဆိုတဲ့အခြေအနေမှာအဲ့လိုမျိုးမတ်ပေါ်မှာအပေါ်နေတာတော့တော်တော်လေးအနေများတယ်ဆိုတော့ Trap Range တော့ AOG 2 member applicable disabled တွေကြားမှာတော့ time ပြီးတော့ကြာသွားခဲ့ပြီဗျာ အဲ့တော့ရင်းမှာထပ်ပြီးတော့တေဆုံးအောင်မလားမြူကိုထပ်ပြီးတော့တိုက်ဖို့တော့ကြိုးစားနေ diversion နဲ့ထပ်လိုက်ဖို့တော့ကြိုးစားနေတယ်ဒါပေမဲ့ရင်း dash နဲ့ပြန် forward ထားနိုင်တယ်တက်ပေါ့ flicker နဲ့မထိန်းထားတယ် stick တော်လေးသွေးကိုင်းနေပြီဗျာအဲ့တော့ AT ဖွင့်ဖို့တော့ကြိုးစားနေဆို CK dash ဂျားမှာ stick ပြန်ပြီး forward လိုက်ရတယ်လို့တစ်ဖက်က OP damage တွေဂျားမှာရင်းတေဆုံးသွားတယ်ဗျ Lina OP နောက်ပြေးကတ်တယ်ဆိုပေမဲ့ရင်းနဲ့ရပေါက်ဆက်မှုတွေ CK damage တွေဂျားထဲမှာတော့ဘလို့မခံစားနိုင်ရင်းနဲ့ပဲ3 man down ဆိုတဲ့ပတ်သက်တစ်ခုကို YG စပြီးတော့ခံစားလိုက်ရပါပြီ ကျွန်တော်တစ်ဖက်မှာတော့ stage play နှစ်ယောက်ပဲရှိတော့တယ်ဗောနော်ဟန်ပြန်ထွက်လာမယ့်အချိန်တော့သူတို့နေ Eastern လောက်ထားလို့ရတယ်ဒါပေမဲ့တစ်ဖက်ကနေပြီး Falcones နေတဲ့ဒီအချိန်မှာသူတို့အတွက်အချိန်ကောင်းတော့စတင်ပြီးရောက်ရှိနေပြီဆိုတော့ high ground ထွက်ဖို့တော့ပြင်ဆင်မလားဆိုတော့ကြီးရအောင်ပဲဗျဒါပေမဲ့သူတို့နေနဲ့ low objective ပြန်ပြီးတော့ထွက်လာတဲ့အချိန် position holding ပြန်ပြီးတော့လုပ်ပြီးတော့ပဲဒီ map ရဲ့ upper side ကိုပြန်ပြီးအပိုင်စားယူပြီးတော့သူတို့ low objective ကိုတော့ try မအောင်မယ်အဲ့ဒါ mistake ကိုပြေးပြီးတော့ကြည့်ဖို့တော့ကြိုးစားရတယ် Blink offense ထိန်းထားပေးတယ်ဒါပေမဲ့ AOG တွေကြားထဲမှာ stick ပြန်ပြီးတော့ fall အောင်ပဲဗျဒီကအဲ့တန်းပေါက်ထိန်းခံထားရင်တော့မှနောက်ကချက်ချင်းရောက်လာခဲ့တဲ့ Yugo ရဲ့ AOG တွေပြီးတော့အဲ့ရင်းမြန်တွေကြားထဲမှာတော့ YG က battle ဆိုင်ကတော်တော်လေးခက်ခဲနေသလိုရင်းကလည်းဒီ objective တွေအနားကိုကတ်ဖို့တော့တကယ်ကိုခက်ခဲနေခဲ့တယ်ဗျအဲ့တော့မှတော့နောက်ထပ်ပေါ်လာတဲ့ဒီ second lot တက် lot ကိုပါထပ်မှပြီးတော့ပေးဆက်ရောက်မလားဟမ်ဝင်ဖို့တော့ကြည့်နေနော်ဘလိုင်းနဲ့မှလည်းထွက်ပါ Blink stick ပြီးတော့ night CK crown လေးတော့ပြန်ပြီးတော့ခဲလိုက်ရဆိုအချင်းကတော့မပြီးတော့ဟမ်ဆုံးသက်ပေးထားတယ်ဒါပေမဲ့တစ်ဖက်မှာရင်းရန်ပြန်ထိတဲ့ပြီးရင်း dash တွေ final set ပြီးပြန်ပြမှာလားဒါပေမဲ့ရင်းရန်တွေတစ်ဖက်မှာပိုကောင်းတယ်ဟမ်ပြတ်ထားတဲ့ data တစ်ခုမှတော့လောင်းကြီးပြန်ပြီးတော့ down သွားပြီဘောင်းစင် ball တွေပြန်ပြီးပေးထားတဲ့ stick ပေးထားတဲ့ damage တွေကြားထဲမှာတော့ dash တွေနဲ့အတူပဲ OB ပြန်ပြီးတော့ down သွားပါပြီအဲ့တော့ game number 1 YG တကယ်ပဲသူတို့အတွက်ဖြစ်လာမလားဆိုတော့ကြည့်ရမယ်ဗျ Baline ပတ်လာတဲ့ down တော့ဒီချိန်မှာ Falcones ကောင်းကောင်းယူတော့ခံလိုက်ရပြီ snowball ပုံစံမျိုးဟန်လောက်ရတဲ့လောက်ကွက်တော်တော်လေးကောင်းတယ်လို့တော့ပြောရမယ်အဲ့တော့တန်ပေါက်တယောက်ချင်း defend boost အတွက် quick way တကောင်နေဗျဒါပေမဲ့ final slash နောက်မှာ offer combination နဲ့တူပဲ YG ရေကို Gladigos ကျော် game number 1ကိုတော့ဆုံးသက်နိုင်ခဲ့ပြီဖြစ်ပါတယ်တော်တော်လေးကောင်းတဲ့ YG လို့တော့တွားပြီးတော့ပြောလို့ရပါတယ်